ပြီးခဲ့တဲ့ရက်ပိုင်းတုန်းကကိုဗစ်ကူးစက်ခံခဲ့ရတဲ့ American သမ္မတဂျိုးဘိုင်ဒန်ဟာအခုတော့ယောဂသက်တာပြီးဒီသတင်းပတ်နှောင်းပိုင်းမှာလူချင်းတွေ့ပြီးတော့အလုပ်ပြန်လုပ်နိုင်မှုမျှော်လင့်နေပါတယ်တချိန်တည်းမှာပဲကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကတော့မြောက်ကျောက်ယောဂါဖြစ်ပွားတာတွေတိုးလာတဲ့အတွက်နိုင်ငံတကာလူထုကျန်းမာရေးအရေးပေါ်အစဉ်ဖြစ်ကြေညာလိုက်ပါတယ်။ဒီမြောက်ကျောက် virus ပိုးသစ်ကူးစက်မှုထိန်းချုပ်ဖို့ရော American ကအစဉ်သစ်ဖြစ်နေပါပြီလား။ VOA သတင်းတောက် Anita Power သတင်းပေးပို့ထားတာကိုမိုက်တန်စင်ပြောပြပေးပါရှင်။ဘဟုအာဖရိကတိုင်းနိုင်ငံတွေမှာအဖြစ်များတဲ့မြောက်ကျောက် virus ပိုးဟာကမ္ဘာတဝန်းနိုင်ငံ85ခုကလူ 16,000 ကျော်စီကိုကူးစက်ပြီးတဲ့နောက်မှာဒီယောဂါဟာလူထုကျန်းမာရေးအရေးပေါ်အဆင့်အဖြစ်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကသတ်မှတ်လိုက်တဲ့အကြောင်း WHO ကြီးကဇူလိုင်လ23ရက်နေ့မှာကြေညာခဲ့ပါတယ်။အမေရိကန်ပြည်အောင်စုမှလည်းမေလလေလောက်ခရဲကမြောက်ကျောက်ကူးစက်မှုတွေ့ရှိခဲ့ပြီးတော့လူနာ 3,000 လောက်စီမှာကူးစက်ပြီးပြီဖြစ်ပါတယ်။2014တုန်းကအနောက်အာဖရိကနိုင်ငံတွေမှာအီဘိုလာပိုး2016လက်တင်အမေရိကတိုင်းနိုင်ငံတွေမှာဇီကာဗိုင်းရပ်စ်နဲ့COVID-19 ကရောဂါစရာတွေကိုလူထုကျန်းမာရေးအရေးပေါ်အဆင့်ဖြစ် WHO ကကြေညာခဲ့ပါတယ်။ American ပြည်အောင်စုကမြောက်ကျောက်ပိုးကိုထိန်းချုပ်ဖို့အစဉ်သင့်ဖြစ်နေပြီဆိုပြီးတော့အင်ပီရိုကရောဂါဆိုင်ရာအကြီးအကဲကပြောပါတယ်။ We're going to continue working on increasing access to ယောဂါရှိမရှိစစ်ဆေးမှုကာကွယ်ဆေးထိုးမှုနဲ့ကုသမှုတွေပြည်သူတွေအလင်းမြန်လှုပ်ဆောင်နိုင်ရေးအချိန်မြင့်ဆက်လက်လှုပ်ဆောင်နေပါတယ်။ဒီ virus ဆိုင်ရာစိန်ခေါ်ချက်တွေကို American ပြည်သူတွေနားလည်အောင်အတိပေးမှုတွေလှုပ်ဆောင်သွားမှာဖြစ်ပြီးအစိုးရကလည်းကင်တွယ်ဖြည့်ရှင်းနေပါတယ်။မြောက်ကျောက်ယောဂလက္ခဏာကတုတ်ကွေးနဲ့ဆင်တူပြီးတော့ဝက်ချံလိုအရေးကြီးဘူးလို့မျိုးထွက်တတ်ပါတယ်။ဒါပေမဲ့မြောက်ကျောက်ဟာကေယောဂအဆင့်ထိဖြစ်လာမှာမဟုတ်ဘူးလို့ဆရာဝန်တွေကပြောပါတယ်။ COVID-19 နဲ့မတူတာကလူချင်းထိမှပဲမြောက်ကျောက်ကူးနိုင်တာဖြစ်ပြီးတော့ကာကွယ်ဆေးလက်ရှိပြီးသားဖြစ်ပါတယ်။2023နှစ်လယ်မတိုင်ခင်မှာမြောက်ကျောက်ကာကွယ်ဆေးအလုံးပေါင်း 6.9 သန်းကျော်ရနိုင်ဖို့ဘိုင်ဒန်ဆိုရကမျှော်လင့်နေပြီးတော့ကုသဆေးအလုံး 1.8 သန်းကျော်အခမဲ့ပေးနိုင်ဖို့ကိုလည်းကျန်းမာရေးဌာနတွေကဆောင်ရွက်နေပါတယ်။တကွာလုံးအတိုင်းအတာနဲ့အချိန်မြင့်ပြီးတော့လှုပ်ဆောင်သွားမယ့်နည်းလမ်းကိုအမေရိကန်ဆိုရကရှာဖွေနေတဲ့အကြောင်းဒေါက်တာရှာကပြောပါတယ်။ We continue to have strong partnerships with multiple နိုင်ငံတွေနဲ့ခိုင်မာတဲ့ဆက်ဆံရေးတည်ထောင်ပြီးအမေရိကန်မှာလိုပဲတခြားနိုင်ငံတွေမှာလည်းစမ်းသပ်စစ်ဆေးနိုင်မယ့်ဓာတ်ခွဲကန်းတွေပို့ဆောက်ဖို့ဆက်လက်လှုပ်ဆောင်နေပါတယ်။တခြားနိုင်ငံတွေမှာလည်းရှိဖို့လိုပါတယ်။ဥရောပတိုက်နဲ့တခြားဒေသတွေကကျန်းမာရေးဝန်ထမ်းတွေနဲ့အမြဲတမ်းဆွေးနွေးတိုင်ပင်နေပါတယ်။ကမ္ဘာလုံးဆိုင်ရာလူမှုကျန်းမာရေးအရေးပေါ်အဆင့်ကြေညာလိုက်ပြီးတဲ့နောက်ဒီကမ္ဘာလုံးအတိုင်းအတာနဲ့စီးမြင်ချထိမ့်သိမ့်ဖို့ပိုအဆင့်ပြေသွားမှာပါမြောက်ကျောက်ယောဂါလို့ခေါ်နေရတဲ့အဆင့်ပြေပြီမဲ့လေတကယ်တော့မြောက်ကနေလာတာမဟုတ်ဖ ೇನೆ ကျွတ်တွေကလာတဲ့ပိုးဖြစ်တဲ့အကြောင်းဆရာဝန်တွေကရှင်းပြပါတယ်ဒီကမ္ဘာလုံးအတိုင်းအတာနဲ့ကြွကြွတည်တင်ကာကွယ်ဆေးထိုးထားဖို့ကိုလည်းဆရာဝန်တွေကတိုက်တွန်းထားတာပါလက်တလုံးမှာတော့အမေရိကန်နဲ့ဥရောပမှာတွေ့ရှိတဲ့မြောက်ကျောက်လူနာတွေဟာအမျိုးသားတွေနဲ့လိမ်ဆက်ဆန်တဲ့အမျိုးသားတွေဖြစ်ကြပါသေးတယ်။မြောက်ကျောက်ယောဂါကိုတကယ်ထိန်းချုပ်ခြင်းရင်းပြဿနာအရင်းမြစ်ကနေအမေရိကန်အစိုးရကထိန်းချုပ်မှပဲဖြစ်မှာ။ကူးစက်မှုရှိနေတဲ့နိုင်ငံတွေကလူတယောက်ချင်းစီကိုအရင်တုန်းကထက်မကပိုပြီးကြဲကြဲပြန့်ပြန့်ကာကွယ်ဆေးထိုးပေးဖို့လိုပါတယ်။ဒီလိုလုပ်မှတင့်တော်မယ်လို့ထင်ပါတယ်။virus ဆိုတာကတော့ထိန်းချုပ်လို့လွယ်တဲ့အရာတော့မဟုတ်ပါဘူး။ American သမ္မတဂျိုးဘိုင်ဒန်လည်းပြီးခဲ့တဲ့သတင်းပတ်နောက်ပိုင်းကမှ COVID ကူးစက်ခံထားရတာဖြစ်ပါတယ်။သူတက်တာလာပြီးတော့တိကျခွဲနေပြီးဒီအလုပ်လုပ်နေတဲ့အကြောင်းဇူလိုင်လ25ရက်နေ့တုန်းကသမ္မတဘိုင်ဒန်ကပြောပါတယ်။ I'm feeling better every day. I still have this a little bit of sore throat. ဒီနေ့ပိုတက်တာလာပါတယ်။လဲချောင်းနာပြီးချောင်းဆိုးတာတော့နည်းနည်းရှိပေမဲ့တိတိတာတာပြောင်းလာပါတယ်။လဲကောင်းအပေါ်နာတကယ်တော့နှာခေါင်းထက်ထက်ဆိုင်ရင်နှာခေါင်းတဝိုက်မှာပါ။ဒါမျိုးဖြစ်တယ်လို့ပြောကြပါတယ်။မကြာခင်အပြည့်ဝကောင်းလာတော့မယ်ထင်ပါတယ်။ဒီသမတ်ကုံရင်လူချင်းတွေ့ပြီးတော့အလုပ်ပြန်တက်နိုင်မှုမျှော်လင့်တဲ့အကြောင်းကိုလည်းသမတ်ဘိုင်ဒန်ကပြောပါရရှင်။